ကမ္ဘောဒီးယား rock band လို့နာမည်ပေးထားတဲ့ပြစကကမ္ဘောဒီးယားနိုင်ငံမှာခမာနီပါတီအာဏာရှိစေအချိန်ကလူမျိုးတို့တပ်ဖြတ်မှုကနေလွတ်မြောက်ခဲ့ပြီးတဲ့နောက်နှစ်30အကြာမှာနိုင်ငံကိုပြန်ရောက်သွားတဲ့ဒုတိယအကြောင်းကိုဖော်ကျူထားပါတယ်။ VOA ခမာဌာနသတင်းတာ Reese Bush ပြပွဲသတင်းလာကိုတော့ကိုဝင်းခမောင်ကပြပြပါလိမ့်မယ်ရှင်။ကမ္ဘောဒီးယား rock band လို့ခေါ်တဲ့ဒီပြစရဲ့အဓိကဇာတ်ကောင်ကချွန်းနုခေါ်ပြီးသူဟာခမာနီလက်အောက်ကလွတ်မြောက်ခဲ့သူတူဖြစ်ပါတယ်။ပြစဟာသူနဲ့အမေရိကန်မှာမွေးတဲ့သူ့ရဲ့သမီးတို့ကြားကဆက်ဆံရေးကိုအခြေခံထားတာပါ။ I'm here to bring you back. That's why you came. Pink slip. Law school is waiting. I didn't get into Cornell. I'm not going to law school. Swing and a miss. Try again. ပြဇာတ်ထဲမှာချွန်းကသူ့သမီးကိုအမေရိကန်ပြန်ဖို့တိုက်တွန်းနေတာပါ။ဒါပေမဲ့သူမကလူတီမများတဲ့ဆရာဆွေးကောင်တယောက်ကိုတရားစွဲဖို့လုပ်နေတာကြောင့်ကမ္ဘောဒီးယားမှာပဲနေကျင်နေတာပါ။ Keep you here as is what you call it. His butt dial.ဒီပြဇက်ကိုလော်ရန်ဂျီကရေးသားခဲ့တာဖြစ်ပြီးမိဘတွေအနေနဲ့သူတို့ရဲ့ဇလန်းတွေကိုသားသမီးတွေနဲ့အတူပို့ပြီးမျှဝေဖို့အတွက်သူမကယူရတာပါ Not just what happened during the Khmer ခမာနီအုပ်ချုပ်ရေးလက်အောက်မှာဘာတွေဖြစ်ခဲ့တယ်လဲဆိုတာမကပါဘူးခမာနီတွေအာဏာမရခင်နဲ့သူတို့ငငယ်ကအကြောင်းတွေပါပါဝင်ပါတယ်တရုတ်ဆောင်ဂျိုငိုးကချွန်းရဲ့နေရာမှာပါဝင်တရုတ်ဆောင်ထားပါတယ်ခမာနီလက်အောက်ကလွတ်မြောက်ခဲ့တဲ့မိဘတွေရှိပြီးဒီပွဲကိုအဲ့လိုအသက်ရှင်ကြံရည်သူတွေလည်းလာရောက်ကြည့်ရှုကြတယ်လို့သူကဆိုပါတယ်သူသမီးဇက်ကောင်နီယာရီအဖြစ်တရုတ်ဆောင်သူကတော့ကော့နီရစ်ဖြစ်ပါတယ်ဖေနဲ့သမီးကြားကဇလန်းဟာလူများအလွယ်တကူနားလည်နိုင်တဲ့ဇလန်းတစ်ခုဖြစ်တယ်လို့သူကဆိုပါတယ် I wasn't Cambodian but I မခမာလူမျိုးမဟုတ်ပါဘူးဒါပေမဲ့ဒီလိုဇလန်းမျိုးကလူတိုင်းဆက်ဆက်ပြီးတော့နားလည်နိုင်တဲ့ဇလန်းတစ်ပုဒ်ဖြစ်ပါတယ်ကမ္ဘောဒီးယားသမားရဲ့အမှောင်ဖုံးခဲ့တဲ့ကာလတွေကိုနောက်ခံထားပေမဲ့လည်းဒီပြဇက်ဟာအလွမ်းအဆွေးဇက်မဟုတ်ပါဘူးလို့မင်းသားဂျုံကပြောပါတယ်။ It is about the celebration of the ဒါဟာပြည်မှုကျူးလွန်ခဲ့သူတွေအကြောင်းမဟုတ်ပါဘူး။ဒါဟာခမာနီလက်အောက်ကလွမြောက်လာသူတွေအတွက်အောင်ပွဲခံနေတဲ့မျိုးဖြစ်ပါတယ်။ကမ္ဘောဒီးယား rock band ပြဇက်ဟာကမ္ဘောဒီးယား TY Dengue Fever ရဲ့တချင်းအဟောင်းနဲ့အသစ်တွေပါဝင်ပေမဲ့လည်း musical သေးတယုတ်ဖို့အမျိုးအစားတော့မဟုတ်ပါဘူး။ပြဇက်ရေးသားသူရေးကတော့ကမ္ဘောဒီးယားရဲ့ဂီတအသစ်ရောဟောင်းကိုပါသူမျက်နှာကြောင်ဆိုပါတယ်ဒီပြဇက်ကိုဖေဖော်ဝါရီ24ရက်နေ့ကနေမလ10ရက်နေ့အထိပြဖို့အစီအစဉ်ထားပေမဲ့လည်းပရိသတ်အရေးအတွက်များပြတာကြောင့်တပတ်ထပ်တိုးခဲ့ပြီးနယူးယောက်မြို့က signature ပြဇက်ရုံမှာဆက်လက်ပြသသွားမှာပဲဖြစ်ပါတယ်ခင်ဗျာ